Okay, hello, Ming. Hello, Chinook. Hello, Ming. Chinook, Ma. Chinook, the United Shogunate, Chu Suvare. Chinook, the Malaysia, Kazakhstan, the United Nations, Webno, Chinook, President, Chinook, Latin, Pakistan, the. Today, Chinook, the Chinese Pima, the Pima, the Pakistan, Chinook, the Chinook, the Chinook, the Pima, the Chinook, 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 the เนี่ยแม้แต่ดาตรีอ่ะรู้ชินเนาะวอบรุนติบมาดิบมานี่นาเกดาริอะญาจิชื่อเดเจ้าพวกกลัดเนี่ยกษามาริกาวดิบมาสรุชินเนาะดาไตเสมาอสงดัดซวนยีริอิมิเดนญัญพิมูริเนี่ยดาเจ้ารู้ติเนี่ยกูตมาฮองจีเลชิวอบรุนติบมากูพั้นตัวได้จုံสิงก็เลยเจ้ารู้กลัดเนี่ยมาอฉินิกูจองกษาปีเกบาเลยไอ้นี่เจ้ารู้กลัดเนี่ยกูตมาฮองจีผิดตัวก็เจ้ารู้กลัดเนี่ยเปลี่ยนไปสู่กันได้เปื้อจมาดาหาเลสวนปะตั้วกันแล้วตู้เจอชิจูเสียผิดเกบิเมให
ဒီနေ့ကျွန်တော်တို့ကပြောမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ကပြောမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ကပြောမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ကပြောမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ကပြောမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ကပြောမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ကပြောမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ကပြောမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ကပြောမယ
ဒီနေ့မှာဝဘရုံတင်ကသူတို့လောက်ဆရာရှိတဲ့အရာတွေကိုလောက်ဆောင်လာခဲ့တဲ့အင်ဇာရီဂျင်းညက်လာခဲ့တယ်။နောက်ကလည်းဒီမှာကိုအများကြီးဒုက္ခပေးသွားနိုင်ခဲ့ပြီးတော့ကန်ကောင်းလို့တာကျွန်တော်တို့ကြီးကူးပြမပေးခဲ့ရတာပါ။ပြည်နယ်ဒီဖြစ်ဒီမှာလည်းအင်မတန်ကိုအငင်းပွားစရာတွေရှိတဲ့ဆိုမြဲတကယ်တမ်းနင့်နာခဲ့ရတာတော့ဝဘရုံတင်မှာမြန်မာတို့ကပြည်တွေ့ရမယ်ဆိုလို့ကျွန်တော်အင်မတန
champion league di premier league ma le yee ji de pwae tin ni la daw mae so lo jano kla team ban na ni pya bi tu urigana su ja di pon san tai so lo shin no a sin ma pye de ku wa pran lo team myo kha jano kla team ma ko dgia ye apain khwin ye de ko dgia ka apain ka kwe twa de a lone ni shi ka de ba dan man twa ka de da ban na kulan robinson lo ga ma ri a lone ni shi ka de ပြန်ရီမပေးခဲ့ရတဲ့ဒါကျွန်တော်အရန်ကိုကန်ကောင်းခဲ့တဲ့အလုံးနေရှိခဲ့တယ်ကျွန်တော်တို့ကန်ကောင်းခဲ့တာဖြစ်လို့ဝါဘလုံးတင်းတို့တော့အများကြီးညစ်နာခဲ့တာပေါ့ဒါဟာကျွန်တော်ရဲ့အမြင်ရဆိုလို့ရှိရင်တော့ဒါတကယ်ကိုရှင်းနေတယ်လက်ရှိမှာကျွန်တော် BD ဆိုပေါ်မှာဘောလုံးပွဲအစီအစဉ်ဖြစ်တင်ဆက်သူဖြစ်သုံးသက်တင်ဆက်ပြီးနေတဲ့အဲ့ဒီပွဲစဉ်တွေ Rio Ferdinand Bosco ရဲ့တန်လူကြီးဒီဟောင်းတယောက်ရဲ့ကတော့သူတို့အနေနဲ့လက်ရှိအနေထားရကြည့်မယ်ဆိုလို့ရှိရင်ဝါဘလုံးတင်းဟာအများကြီးညစ်နာခဲ့ရသလိုကျွန်တော်ပထမဆုံးကျွန်တော်ကလပ်တင်းဘက်ကပေးလိုက်ရတဲ့ပင်နယ်တီပေါ့နော်ပြပြခံရတဲ့ဝါဘလုံးတင်းတွေညစ်နာခဲ့တဲ့ပင်နယ်တီကလည်းကျွန်တော်ကလပ်တင်းကအမှန်တမ်းပြောလို့ရှိရင်ပေါ့နော်ဒါဟာမမြတ်တတဲ့ဆုံးဖြစ်ချက်တစ်ခုပဲဝါဘလုံးတင်းတွေအများကြီးညစ်နာခဲ့ရတယ်ဆိုပြီးတော့ဒါလူရိုဖာရီညာတို့ကတော့ပြောထားတယ်ဆိုတော့လက်ရှိမှာကျွန်တော်ပထမဦးဆုံးတော့ line net ကိုကြည့်အောင်ဗျာ line net မှာကျွန်တော်ဒါထင်မှတ်ထားတဲ့အတိုင်းပဲ၄နှစ်၃နှစ်ပဲဒါပေမဲ့ကစားသမားတွေတော်တော်များများကကျွန်တော်တို့ထင်မှတ်ထားတဲ့ကစားသမားတွေမပါခဲ့ဘူး market ratio ကိုအနာမပေးခဲ့သလိုဒီပေါ်တော့ဒီအန်တိုနီမာရှယ်ကိုပွဲထုတ်လာတဲ့ယွမ်မာတာကိုပွဲထုတ်လာတဲ့ပြီးလို့ရှိရင်မာတစ်ကိုပွဲထုတ်လာပြီးတော့ဖရက်နဲ့တွဲပေးခဲ့တယ်။ဆိုတော့ဟိုးဒင်းမီဖီတာနှစ်ယောက်ပါဝင်ခဲ့တယ်။ဆိုတော့နောက်တန်းကပေးကူမရှိခဲ့ပြီးမဲ့ဟိုးဒင်းမီဖီတာနှစ်ယောက်ပါဝင်ခဲ့ခြင်းဒီအခုလက်ရှိလူမျိုးဝါဘလုံးတင်းနဲ့တွဲခဲ့တဲ့ပွဲစဉ်မှာပေါ့တူပေါ့ကစားမှလုံးဝပျောက်နေခဲ့တာဖြစ်တဲ့အတွက်ဒီနေ့မှဆိုလို့ကျွန်တော်အင်မီနယ်ကိုကျွန်တော်ကလပ်တင်းမှာလိုအပ်ချက်တွေများစွာရှိခဲ့တယ်။ဝါဘလုံးလိုအသင်းမျိုးကိုတော့မှပိုင်ပိုင်နိုင်နိုင်နဲ့အများကြီးပြားပြီးကစားသွားနိုင်ခဲ့ခြင်းမရှိဘူး။ဒါပေါ်မှန်အရာအကောင်းဆုံးဖြစ်အောင်ပြသပေးသွားနိုင်ခဲ့ခြင်းမရှိဘူးဆိုတာဟာကျွန်တော်လာမယ့်တင်းတဲ့ပွဲစဉ်တွေမှာတော့နိပြပြည်သူဦးလင်္ကနာဆိုရှာဖြည့်ရှင်းရမယ့်ပုံစံတစ်ပုဒ်လည်းဖြစ်နေပါတယ်။လက်ရှိမှာကျွန်တော်တို့ဒါတော့မှဒါကံကောင်းသွားခဲ့တယ်လို့ပြောရမယ်ဗျာ။ဘာလို့လဲဆိုတော့ဘလူဖာနယ်ကပင်နယ်တီကိုနောက်ထပ်တစ်ချိန်ပြန်ကန်ရတယ်။နောက်ထပ်တစ်ချိန်ပြန်ကန်တဲ့အခါမှာဆိုလို့ချင်းနဲ့ကုသမကစီးပြင်ထွက်နေတာကိုဒန်လူကြီးကပြန်ကန်ခွင့်မပေးဘဲနဲ့ကိုယ့်ဖြစ်ခွင့်ပြုလိုက်တယ်။ဆိုတော့လူမျိုးချားတွေမှာကျွန်တော်ကလပ်တင်းကအင်ခွင့်ပါဗျာ။ဘုံမောက်ကိုပရီးမီးယားလိမှာအင်္ဂလိပ်ကို5ခု2ခုနဲ့အနိုင်ရရှိပြီးခဲ့တဲ့နောက်ပိုင်းပထမဦးဆုံးပြန်လည်အနိုင်ရရှိခဲ့တဲ့ပွဲစဉ်မှာအပြေကင်းကင်းနဲ့နိုင်သွားတာမဟုတ်ဘူးဆိုတော့လက်ရှိမှာကျွန်တော်ကလည်းမန်ချက်စတာယူနိုက်တက်တင်ရဲ့ပရိသတ်တယောက်ဖြစ်တဲ့အကြောင်းကိုအတင်းအတွက်ရမှတ်သုံးမှတ်ကိုအင်မတန်ပျော်ရွှင်မိတာဖြစ်သလိုအဆင့်နေပေါ်တော့အဆင့်30တွင်လည်းပြန်လည်ဝင်လာနိုင်ခဲ့တာဖြစ်တဲ့အင်မတန်ကိုပျော်ရွှင်မိပါတယ်တိုးတော်လည်းလက်ရှိမှာကိုယ့်ရဲ့နိုင်ပွဲကလည်းဘယ်လိုပြောရလဲဒီလုံးဝကိုပြေတိကင်းလဲစရာနိုင်သွားတာမဟုတ်ဘူးလုံးဝကိုပေါ်ဖော်မန့်ကောင်းကောင်းနဲ့နိုင်သွားတာမဟုတ်တဲ့အတွက်အင်မတန်ကိုစိတ်ထိခိုက်ရတယ်ပေါ့ဗျာလာမယ့်ဒီမှာနေပြပြီးသူဦးလင်္ကနာဆိုရဘာလို့လုံမလဲဘလို့ပြင်ဆင်မှုမျိုးတွေပြုလုံမလဲလက်ရှိမှာအသင်းမှာအားနည်းချက်တွေအများကြီးရှိအောင်တွေးခဲ့ရတယ်ကျွန်တော်တို့ဒီနိုင်ပွဲရရှိတာကရရှိတာပြီးပါတခါတလေမှာခြေသွမ်းမကောင်းပေမဲ့နိုင်ပွဲရရှိသွားတဲ့ခါတွေကြုံရတယ်လို့ခြေသွမ်းကောင်းပေမဲ့နိုင်ပွဲမရရှိခဲ့တဲ့ပွဲစဉ်တွေလည်းအများကြီးကြုံခဲ့ရတယ်ဆိုတော့လက်ရှိမှာညီကိုတို့အားလုံးသိတဲ့အတိုင်းကျွန်တော်တို့ကလပ်တွေမှာဘာအားနည်းနေလဲဆိုတော့ဖန်တီးမှုတွေဘရူနိုဖာနန်ဒက်တယောက်တည်းကိုအားနည်းနေရတယ်ဒီနေ့ပွဲစဉ်မှာ LSD ရဲ့ခုတ်ဒီပေါ်ကြီးကောင်းခဲ့ပြီးမဲ့အေရီယာထဲမှာကာမာနီကလည်းအေရီယာထဲမှာရှိမနေခဲ့ဘူးမာဂရက်ဒီအန်တိုနီမာရှယ်ကလည်းအေရီယာထဲမှာရှိမနေခဲ့ဘူးဘယ်ရောက်နေကြမှန်းကိုမသိဘူးဆိုတော့ကလပ်တီးမှာတွင်းကိုအခွင့်အရေးတွေအများကြီးရှိခဲ့တယ်ပထမပိုင်းကလေးက2-6လောက်တွင်းနိုင်ခဲ့ရမှာဖြစ်ပေမဲ့ကုသမပြည်သူဂျွန်ဆန်ရဲ့ကာကွယ်သွားမှုဆိုတာထက်အလေကောင်ကြီးတွားတွားပိတ်တဲ့မာဂရက်ဒီပေါ်တဲ့အန်တိုနီမာရှယ်ရဲ့တွင်းကိုဒါဟာအလုံးဝကိုအမှန်တကယ်ကိုဘယ်လိုပြောမလဲဒီပေါ်တော့ပီတက်ဆာတင်ကလည်းအင်္ဂလန်ကောင်းခဲ့တယ်မာရှယ်ရအင်မီတန်ကို5ဖြစ်ပြောင်းလဲနိုင်ခဲ့ရမယ်5မျိုးပါသူနဲ့ဘလောက်မှမကွာဘူးဗျာဟုတ်တယ်မလားဒီရဲမကိုးပဲမကိုးနဲ့ကွာဆိုပြီးကန်တော်ကိုးဝင်ကိုးမှာအခုကလေကောင်းကြီးတည်တယ်ဗျာကန်ချက်ကပြင်းလာဆိုတော့လည်းမပြင်းဘူးဆိုတော့ဒီလိုမျိုးချင်းနေပြောတယ်မာရှယ်အနေနဲ့အများကြီးလိုအပ်နေတဲ့တာကိုတွေ့ရတယ်ဘာပဲပြောမာကတ်ရက်ရှ်ဘုတ်ကိုဒုတိယပြန်မှာထုတ်ပြီးတော့
ဒီမာတာကိုထုတ်တာကလည်းမနက်ပြောရင်အဲဒီစင်ကာမာနီကိုထည့်ပြီးတိုက်စစ်စင်တာကဟုတ်ပါပြီတော့ဘလို့မနက်ပြောလို့ရှိရင်ဘောနော်ဒီကျွန်တော်အနေနဲ့တော့မာကာရက်ရှ်ဘုတ်ကိုထုတ်ပြီးလို့ရှိရင်အဲဒီစင်ကာမာနီကိုထည့်ခြင်းနဲ့ဒါပြဿနာကာမာနီကိုထောင်းရရမှာရှေကိုဘက်ထားလိုက်သူ့အနေနဲ့မာရှေကိုမထုတ်ချင်ခဲ့ဘူးလေဟုတ်တယ်မလားမာတာကိုထုတ်တယ်ဆိုတာကျွန်တော်အနေနဲ့အဲဒီနေရာမှာ
ဒီနေ့ကျွန်တော်တို့ကလည်းဒီမှာလင်းနေတုံးနေနဲ့ပွဲထွက်လာခဲ့တဲ့ပေါ်ပါပါဝင်မလာခဲ့ဘူးရန်စင်မှာလည်းမီဆန်ဂရီယူရန်စင်မှာပါဝင်မလာခဲ့ဘူးဆိုတော့ဒီနေ့ပွဲဒီမှာ20ဘီကိုပွဲထုတ်တင်ခဲ့ပြီမဲ့ပွဲမထုတ်ခဲ့ဘူးဘာကြောင့်လဲလင်းဒီလောက်ကကြောပက်တန်ရာက 100%အပြစ်သက်သာတည်တာမဟုတ်ဘူးဒါပေမဲ့သူအကောင်ဆုံးကြိုးစားသွားခဲ့တဲ့သူတွေပါအဲ့ဒါဆိုပြီးတော့ပြောစရာမရှိခဲ့ဘူးဒါပေမဲ့ဒီနေ့ပွဲစမှာဒါတကူးကူးမရှိတဲ့ကျွန်တော်အနိုင်ရရှိသွားခဲ့တယ်ဆိုတော့ညီကိုတို့အနေနဲ့ဒီနေ့ပွဲစမှာဘယ်လိုထင်လဲတပတ်ကဒီဘော်ဘလုံးတင်းကတော့သူတို့ရဲ့ပုံစံတိုင်းပဲ၅-၄ပုံစံနဲ့ပွဲထွက်လာခဲ့ပြီးတော့အမြင်ကစားတယ်ဒီသူတို့ရဲ့တောင်
ဲ့တစ်ခုလို့ဆိုရမယ်ဆုံးဖြတ်ချက်နဲ့တင်းဒါဝေဘလုံးတင်းကနင်းနာခဲ့ရတယ်ဆိုတော့ဒီနေ့မှာကျွန်တော်တို့ကလပ်တင်းကအဓိကတိုက်စစ်ဆင်သွားတာဒီကျွန်တော်တို့ထင်ထားခဲ့တဲ့အတိုင်းပဲအဓိကအပြင် LSD level ကနေပြီးတော့တိုက်စစ်ဆင်သွားတယ် LSD ရဲ့ Margaret Rush ရဲ့ဘက်ကနေတိုက်စစ်ဆင်သွားခဲ့တယ်ဒါပေမဲ့ Mata ရဲ့ဘက်ကနေတိုက်စစ်ဆင်လိုက်မယ်လေလို့ရော Weblon တင်းရဲ့ကစားမတွေက Imminent မြန်နေဗျာကျွန်တော်တို့ဆိုလို့ချင်းပထမပိုင်းမှာအများကြီး Mata ရဲ့အားနေချက်တွေတွေးခဲ့ရတယ် Mata အားနေခဲ့တာကြောင့်ကျွန်တော်တို့ကလပ်တင်းမှာတိုက်စစ်ဆင်မှုတွေနောက်နှေးခဲ့တာတွေကျွန်တော်တွေးခဲ့ရတယ်ကျွန်တော်ဟာ Mata ကိုမကြိုက်လို့ပြောတာမဟုတ်ပါဘူးကျွန်တော်တို့ Mata ကို Imminent ကိုကြိုက်ပါတယ်သူရဲ့လက်ရှိမှာ Magic Moment တွေပါတယ်အများကြီးပဲတိုးတော်လဲကျွန်တော်ခုနကပြောသလိုပဲသူကပိတ်ကစားတဲ့ကလပ်တင်းနဲ့တွေးတော့တွေ့လို့ရှိရင်ပဲဒါအင်မတန်အတုံးဝင်မှာလားဘာလို့လဲဆိုတော့သူ့ရဲ့ဖြတ်ထုတ်ဉာဏ်တွေကောင်းတယ်သူ့ရဲ့ဘောလုံးနည်းစနစ်တွေကောင်းတယ်ဖန်တီးမှုစွမ်းရည်တွေအများကြီးမြင်မာတာကြောင့်ပါဒါပေမဲ့အခုလိုမျိုးမြင်မြင်ဆန်းဆန်းကစားရပြီးဟိတ်ဆိုလို့ရှိရင်တော့မာတာဟာအဲ့လိုပွဲမျိုးမှာထက်မတုံးသင့်ဘူးကျွန်တော်ပြောခဲ့သလိုပဲဝက်ဘလုံးတင်းကဘယ်ပွဲမှာပဲကြည့်ကြည့်ကြီးကိုတော့အင်မတန်ကိုမြင်တယ်ကိုပေါက်ကန်တင်းမှုတွေအများကြီးရှိတယ်ကိုပေါက်ချင်းချောင်းမှုတွေအများကြီးရှိတယ်ဘယ်လိုကလပ်အသင်းပဲဖြစ်ဖြစ်သူတို့ကလပ်အသင်းရဲ့နောက်တန်းကပေါက်လို့ဒါဂိုးတွေပေးကောင်းတာပေးရလိမ့်မယ်ဝက်ဘလုံးတင်းကအမြန်ကစားရဆိုတော့ဒီပြပြသူဦးလီကနာဆိုရှယ်အနေနဲ့ဒီလောက်မြန်တဲ့ကလပ်အသင်းနဲ့တွေ့တာတော့မှမာတာကိုထုတ်သုံးခဲ့သေးတာအခုလည်းရှိသူ့အနေနဲ့ခံစားသွားပြီမာတာကိုဘာကြောင့်ပေါ်တော့ပွဲမထုတ်သင့်လဲဆိုတာသူသိသွားပြီဒါပေမဲ့လည်းလာမယ့်ပွဲစဉ်တွေမှာသူ့အနေနဲ့မာတာကိုထုတ်သုံးမယ်လို့ကျွန်တော်ကမြင်မိသေးတယ်ကျွန်တော်တို့အနေနဲ့ဆိုလို့ချင်းလဲဘန်ဒပေးလေးကိုမာတာနေရာမှာသုံးစီချင်းခဲ့တယ်ဗျအမှန်တကယ်ဆိုရင်တကယ်လည်းအတုံးဝင်ပါပါကစားသမားလေးကပုံမှန်ကစားမတယောက်မှာရှိရမယ့်အမြန်နှုံးနဲ့ရှိသလိုဘောလုံးမှာဆိုလို့ချင်းလဲကောင်းကောင်းကင်ကစားနိုင်တယ်1 test ဒီပါလေးဆိုလို့ချင်းလဲအင်မီတန်ကောင်းမွန်တာဖြစ်နေတယ်အဲ့ဒီဘက်ချက်မှာအဆင်ပြေနိုင်ခဲ့ပြီမဲ့မာတာကိုထုတ်သုံးခဲ့တယ်ဒါဟာဆိုလို့ချင်းတော့ကျွန်တော်ရဲ့အမြင်အရမာတာတက်ထုတ်သုံးခဲ့တာဟာအဲ့ဒီချက်မှာအတစ်ချက်အားနည်းချက်ပါဘာလို့လဲဆိုတော့အဲ့ဒီဘက်ချက်ကကျွန်တော်တို့ကလပ်တင်ဘက်ကလုံးဝတိုက်စစ်ဆင်လို့မရဘူးဗျတိုက်စစ်စင်မီဟိဆိုလို့ရှိရင်ဟိုဘက်ကကစားမတွေအမြင်လိုက်တာဖြစ်တဲ့မာတာရက်လုံးဝအချိန်မရဘူးသူစီကနေဘလုံးပြတ်တာတွေရှိခဲ့တယ်ဆိုတော့ဘာပဲပြောဒီနေ့ပွဲစဉ်မှာဆိုလို့ချင်းကျွန်တော်တို့ကလပ်တင်ကမာတာကိုပွဲထုတ်ခဲ့တာဒီမှားတယ်လို့ကျွန်တော်တို့မြင်မိတယ်ညီကူတို့ရောဘလုံးမြင်မိလဲဆိုတော့ဒီနေ့ပွဲစဉ်နောက်ထပ်မှားတဲ့တစ်ချက်ကဘာလဲဆိုတော့ကျွန်တော်တို့ holding midfielder 2ယောက်ကို2ယောက်ထားပါတယ်ဒီမှာ၄နှစ်၃နှစ်နေရာမှာဆိုလို့ရှိရင်တော့ဗောနော်ဆိုတော့ဒီနေရာမှာကျွန်တော်တို့ဒီပေါ်တော့ဒီ BD Sport မှာဆိုလို့ချင်းအစီအစဉ်တင်ဆက်သုံးသက်သူတွေဖြစ်လှုပ်ဆောင်နေတဲ့ကျွန်တော်တို့တင်းရဲ့ကစားမဟောင်း2ယောက်ဖြစ်တဲ့ Rio Ferdinand နဲ့ Bosco ကဗာပြောထားလဲဆိုတော့ Manchester United တင်းကဒီလိုမျိုး Weblon လို့အတင်းနဲ့တွေ့တဲ့ပွဲစဉ်မှာလဲ Defensive Midfielder နဲ့ Holding Midfielder 2ယောက်လုံးကိုထားကစားနေတယ်ဒါဟာတိတ်တော့မဟုတ်သေးဘူးဘာလို့လဲဆိုတော့ Bout to Bout ကစားမကြီးကအလဲမှာပျောက်နေခဲ့တယ်ဗျာပုံမှန်အားဖြင့်ဒီ Fred က Bout to Bout ကစားတာဖြစ်ပြီးဒီနေ့ပွဲစဉ်မှာနီးပြပြသူ Origina Social က Nemanja Martin နဲ့သူ2ယောက်လုံးကို Holding Midfielder ဖြစ်ကစားစီခဲ့တယ်ဖရက်ကလှုပ်လှုပ်ရှားရှားကစားနေတာကြောင့်ကွင်းလင်တဝက်တီလိုက်ကစားနိုင်ပြီမဲ့မာတီကတော့လှုပ်လှုပ်ရှားရှားအရင်ကြီးမကစားဘူးဒါပေမဲ့ဒီနေ့ပွဲစဉ်မှာဘလောက်တိကျွန်တော်ကစားမတွေကစားတာမြန်လဲဆိုမာတီတောင်မြန်နေတော့မာတာကလွှဲပြီးမာတီကစားမြန်နေတော့တော်တော်လေးကိုမြန်နေဘာလို့လဲဟိုဘက်ကကစားမတွေကအမြန်ကစားတယ်ကျွန်တော်ကလပ်တင်းကလည်းအမြန်ကစားတယ်ပထမပိုင်းကြည့်လို့ရှိရင်ဒုတိယပိုင်းရောပါတကယ်ကိုမြန်ဆန်တဲ့ကစားမတွေကျွန်တော်တို့ဒီအဲ့လိုမျိုးမြန်မြန်ဆန်ဆန်ကစားတာကိုနှိမ့်သက်ခဲ့ကြတယ်ဒါပေမဲ့ကျွန်တော်ကလပ်တင်းကပွဲကိုဒိုမီနစ်မလုပ်နိုင်ခဲ့ဘူးလုံးဝကိုဂိုးတင်းနဲ့အခွင့်အရေးတွေအများကြီးမသွင်းယူနိုင်ခဲ့ဘူးအန်တိုနီမာရှယ်အများကြီးလိုအပ်နေသေးတယ်ဗျအတွေ့အကြုံတွေအဆုံးသက်ပိုင်းတွေ movement ပိုင်းတွေအများကြီးလိုအပ်နေသေးတယ်ဆိုတော့ဒါမဲ့ပွဲစဉ်မှာနီးပြပြီးသူအိုရီဂနာဆိုရသူ့ကစားကာဗာနီကိုပွဲထုတ်ခွင့်ပေးဦးမလားဆိုတာလည်းစောင့်ကြည့်ကြရမယ်ဘာလို့လဲဆိုတော့ကာဗာနီကလည်းပွဲထုတ်ခွင့်ပေးဖို့ကထိုက်တယ်နေကြမာရှယ်ကလည်းအလှုပ်တိုးကောင်းနေဆိုပေမဲ့သူ့အနေနဲ့လင်းနဲ့လေးတယ်ဗျမလိုအပ်တဲ့နေရာတွေတိုက်စစ်ကစားမတယောက်ကအေရီယာဘောက်ထဲမှာရှိနေရမယ်ဘယ်တုံးကမှအေရီယာဘောက်ထဲမှာရှိမနေခဲ့ဘူးဆိုတော့တော်တော်လေးလည်းရှားခဲ့တဲ့အေရီယာဘောက်ထဲမှာရှိနေခဲ့တယ်ဆိုတော့ကျွန်တော်ကလည်းတင်ပါဆိုလို့ချင်းအဲ့ဒီပေါ်တော့ဒီ
နိမင်ဂျာမာတီနဲ့ဒီဖရက်ကစားတဲ့နေရာကတယောက်ကဒက်ဖန်စစ်မိပြီးတာကစားပြီးတော့တယောက်ကဘောက်တူဘောက်ကစားတင်ခဲ့ပြီးမယ်ညောင်လုံးကိုဒါပေါ်တော့ဒက်ဖန်စစ်ညောင်လုံးကိုဟိုးဒီမိပြီးတာပြီးကစားစီခဲ့တာဟာအင်မတန်ကိုမှားမိနေအမှားကြီးဆိုပြီးတော့ပေါ့စကူနဲ့ရီယိုပါရီနန်တို့ကပြောထားတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ကလဒင်းကကလဒင်းရဲ့ကွင်းလေကိုဘဟုပြုတ်ပြီးတော့ကလဒင်းရဲ့ကွ
ဒီနေ့ကျွန်တော်တို့ကဘလူးနူးဖန်နန်ဒက်မှာဖန်ဒီမပင်ကျွန်တော်တို့ကလည်းဒီကတွင်းကိုကမရှိတော့ဘူး ဘရူနိုဖာနန်ဒက်မှာဖန်ဒီမပင်ကျွန်တော်တို့ကလည်းဒီကတွင်းကိုကမရှိတော့ဘူးအေးဘရူနိုဖာနန်ဒက်ဖန်ဒီပြီးဆိုလို့ရှင်ဒီလုံးမှာဝင်ရမသွင်းရင်ဒါကိုကမရတော့ဘူးသူညီကတို့အားလုံးတွေ့ခဲ့ကြမှာပါအက်ဒီဇင်ကာမာနီကိုလည်းဘရူနိုဖာနန်ဒက်ဖန်ဒီပြီးခဲ့တယ်ဘသူကမဆိုအများအပြားဖာနန်ဒက်ဖန်ဒီပြီးခဲ့တဲ့အလုံးတွေရှိတယ်ရက်ရှ်ဖို့တို့ကြီးပွားများသည့်တံမြန်ကနေရလာတဲ့အစဉ
ကျွန်တော်တို့ကအကိုရတဲ့ဘလူးနိုဖန်နန်တယ်ရှိနေပြီမဲ့ကျွန်တော်တို့အကိုရတဲ့သူစီကနေပြီးတော့ဖန်တီးမှုတွေရှိတယ်သူစီကနေတွင်းကိုတွေရှိတယ်ဒါပေမဲ့ဒီနေ့ပွဲတမှာဘလူးနိုဖန်နန်တယ်မပြောပါဘူးတုံးမှတ်ရတယ်ဟုတ်တယ်ဒါပေမဲ့မပြောဘူးဘာလို့လဲရှင်းရှင်းလေးရဲ့သူ့အနေနဲ့ ပြနေဒီကန်သွင်းတဲ့ပုံစံတွေကိုသူကြောင်းမှရအောင်မဲဒါမှမဟုတ်လို့ရှိရင်ပြနေဒီကန်ပြနေဒီကန်သွင်းတဲ့ပုံစံတွေကိုသူအနေနဲ့မပြောခဲ့ဘူးဘာလို့လဲရှင်းရှင်းလေးရဲ့သူ့အနေနဲ့ပြနေဒီကန်သွင်းတဲ့ပုံစံတွေကိုသူအနေနဲ့မပြောခဲ့ဘူးဆိုပြီးတော့ပြောထားတယ်ပြီးလို့ရှိရင်ကျွန်တော်တို့ကဒီနေ့ပွဲစဉ်မှာပေါ့နော်ဘလူးနိုဖန်နန်ကအနိုင်သုံးမယ်ရရှိသင့်ခဲ့ပြီးမဲ့ကျွန်တော်တို့
ဒီနေ့ကျွန်တော်တို့ကတော့ဒီနေ့ကပင်ပန်းနေတယ်ဆိုတော့ပေါ်ပေါ်ပါကလေးဘာလို့ပေါ်တော့ဒီနေ့ပွဲစဉ်မှာဒီပေါ်အရင်ဆင်းမှာတော့မပါဝင်ကလေးမစ်ဆန်ဂရင်းကတော့ဘာလို့အရင်ဆင်းမှာတော့မပါဝင်ကလေးဆိုတော့ကျွန်တော်နားမနေဘူးဝမ်မတိုင်ငင်ကတော့သူ့အနေနဲ့ဒီပေါ်တော့ဖြစ်နိုင်ချေတွေအများကြီးပြောပြခဲ့ရအောင်ဆိုတော့အဲဒီကျွန်တော်အချက်လက်တွေကိုတစ်ချက်ကြည့်ကြအောင်အချက်လက်တွေမ
ကိုပဲကိုဖြစ်ပြောင်းလဲနိုင်ခဲ့တဲ့အဲ့ဒါပင်နေဒီပါဆိုတော့နောက်တစ်ခုကဒီဝက်ဘရွန်တင်းကအကြီးမဲ့ဆိုလို့ရှိရင်ကိုပေါက်ကန်သူကိုခုနှစ်ကြိမ်ရှိခဲ့တယ်ကိုပေါက်တဲမှုနှစ်ကြိမ်ရှိခဲ့တယ်ဆိုတော့ဒီတဲကမှကျွန်တော်တို့တွေနော်ဒေးဗစ်ဒီဂီယာကဒါဟာလူရည်သူ့ရဲ့ခြေထောက်နဲ့ကာကွယ်သွားခဲ့တာတွေပါလို့ရှိခဲ့တယ်ပြီးလို့ရှိရင်ဒီပင်နေဒီမပေးခဲ့လို့ကန
ဒီနေ့ကျွန်တော်တို့အနေနဲ့ကြည့်ရမယ်ဆိုလို့ရှိရင်ပြည်သက်တွေအနေနဲ့ဒိုင်လူကြီးရဲ့အတွက်ကဒါဟာသူ့တဲ့အန်ကယ်မျိုးစုံတောင်မျိုးစုံကနေပြီးတော့ကြည့်လို့ရမယ်အခွင့်အရေးမရှိခဲ့ဘူး UEFA Champions League မှာသူတို့ချင်းဒါဘောတော့အငင်းပွားပဲတစ်ခုခုဖြစ်ပြီဆိုတာနဲ့သူတို့ကဒီဘက်တောင်းကကြည့်လို့မရှိရင်ဒီဘက်ကတောင်းကကြည့်တယ်ဒီဘက်ကမရှိဘူးသူဒီဘက်ကထက်ကြည့်တယ်ဒီဘက်ကမရှိဘူးသူနောက်တခြားတစ်ဖက်တွေကရှင်းလို့ရမယ့်နေရာတွေကအကုန်ကြည့်ပြီးမှဆုံးဖြတ်ချက်ကိုပေးတာဖြစ်တယ်ဒါပေမဲ့လက်ရှိလက်တလောတွေမှာကရှုတော့ဒါတောင်းနှစ်ခုပဲပြသွားတယ်အဲ့ဒီနှစ်ခုကိုကြည့်ပြီးတော့ဒါ
ဒီနေ့ကျွန်တော်တို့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 ဒီနေ့ကျွန်တော်တို
နောက်ခံကစားမတယောက်ကလက်ကအပေါ်ကိုမြောင်းနေလို့မရဘူးညီဆွေပိုးစင်မဟုတ်တော့ဘူးလို့ယူဆတဲ့ဒါဟာပြင်းနေဒီမှန်ခဲ့တယ်ပထမတစ်ချိန်ကန်တဲ့မဝင်ဘူးကုသမပြည်သူကကုသမပြည်သူကစီးပြင်းထွက်နေခဲ့တာကြောင့်မှန်ပါတော့ဒီစီးပြင်းထွက်နေခဲ့တာကြောင့်ဒါပေါ်တော့ပြန်ပြေးရတယ်ဒါဟာလည်းမှန်ခဲ့တယ်ဒုတိယတစ်ချိန်မှာဆိုလို့ရှိရင်လည်းကုသမပြည်သူကကိုရော့ဝင်သွားခဲ့တယ်ဒါပေမဲ့စ
ဖရက်ကအဲ့ဒီကစားမကိုဖောင်းလိုက်တာအဲ့ဒီညာတွေကဖောင်းဖို့ပြရမယ်အစားဖောင်းဖို့မပြီးမနဲ့အခုလိုမျိုးပေါ့နော်နှစ်ချက်သုံးချက်တီးပြီးမှပြနေရရှိခဲ့တာဖြစ်တဲ့အဲ့ဒီအကြောင်းညာကလေးဥသာဘောပလုံးတင်းကိုအများကြီးနေတာရှိခဲ့တယ်ကျွန်တော်အနေနဲ့တော့ကျွန်တော်ကလည်းနိုင်တာပျော်ရွှင်ခဲ့ပြီးမယ်လက်ရှိပေါ်ဖော်မန့်လက်ရှိဝက်ဘလုံးတင်းကိုအနိုင်သွားတဲ့ပုံစံဝက်ဘလုံးတင်းပြီး
ကျွန်တော်ကိုယ်ကတော့ဒီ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 ကျွန်တော်ကိုယ်ကတ
lamani poison ni ma twae dilo chi twae myu ga long wa ko ma kai de bu so lo ni pya bi tu origana so ja ni ni lo ana ma pe kae bu da ha de lo ri ko su wa kae ya de ku ni lo di ni poe de ma a ma lo kae lo chano pyo da ma ho bu no lamani de ma tu ga ma nae pyo lo shin poe twae ga za ya au me ga za ma so de twae si ri le yin sin de ma le ga za tha de bya dan ya ga le han twae ba sa ma pyao de bu so lo tu ko na pe tin ne ma la pi lo shin rush bu ana ma pe kae bu da lo myan ne tin ne twae kae bi me ma da ko poe thau kae de so ကလပ်တင် မာ နိပြပိသူဥရိကနာဆိုရှာဘက်ကနေကျွန်တော်တို့အမြင်ရကျွန်တော်တယောက်ထဲရဲ့အမြင်ရနိပြပိသူဥရိကနာဆိုရှာမှာလူထုပ်ပုံတွေမှားယွင်းခဲ့တယ်လို့ကျွန်တော်မြင်မိတယ်ပြီးရင်နားပေးတင်တဲ့ကစားမတွေကိုနားမပေးနိုင်ခဲ့ဘူးကလပ်တင် မာဒက်ဖန်စစ်မီဒီယာနှစ်ယောက်ထားတာမဟုတ်ဘဲနဲ့ဟိုးတင်းမီဒီယာနှစ်ယောက်ထားတာကလည်းဒါဟာတော်တော်လေးကိုစိုးဝါခဲ့တယ်လို့ကျွန်တော်မြင်မိတယ်ဒါကြောင့်ကလပ်တင်ရဲ့ကွင်းတွေကလုံးဝကိုပြက်ကွက်နေခဲ့ကြတာ တိုင်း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 တိုက်ခဲ့ပြီးမဲ့ကျွန်တော်အားရစရာရင်ခုန်စရာကောင်းတဲ့အခိုက်အတန့်တွေရှိခဲ့ပြီးမဲ့အန်တိုနီမာရှယ်ကလည်းဒီတဲ့ဒီလောက်ထိ ရတဲ့အခွင့်အရေးတွေကိုတော့သူ့အနေနဲ့ဒါအပိုင်း၃ချနိုင်ရွေးမရှိဘူးဆိုလို့ရှင်တော့သူ့ရဲ့နေရာကဒါပေါ့နော်လာမယ့်နေ့ဒီမှာနီးပြပြီးသူဆိုရှာနေတဲ့အဒီတင်ကာပါနီကိုပေးလိုက်ဖို့ထိုက်တယ်ပြီဆိုတော့တိုက်ကြမှာကာပါနီဘယ်တော့ဒီဘာလို့ပြနိုင်မလဲဆိုတော့ကျွန်တော်တွေ့ရမှာဗျမဟုတ်လို့ရှင်အခုမှာ လက်ရှိညီကိုတို့အနေနဲ့ရောဘယ်လိုထင်လဲကျွန်တော်ကတော့ဒီနေ့ပွဲစဉ်မှာတိတ်တော့အားရကြမှာကောင်းဘူးဗျာမြင်မြင်ဆန်းဆန်းကစားသွားခဲ့တာလွယ်လို့ရှင်အခွင့်အရေးဖန်တီးမှုတွေရှိခဲ့ပြီးမဲ့အဆုံးသက်ပိုင်းညီအများကြီးအားနေခဲ့တယ်တပည့်တင်းရဲ့ဂိုးသမားကောင်းတာမကောင်းတာနဲ့ကိုကလပ်တင်းရဲ့ဂိုးသမားတိုက်ရှိကစားမဖြစ်သူတွေကဂိုးတင်းရဲ့အလုံးနဲ့အများကြီးရှိခဲ့ပြီးမဲ့မဂိုးတင်းခဲ့
dua babi. Bigere jadi bomau tengok ngaku naku na najasi bigere ga. Premier lima di tini buat yang hati lima jenuh dua pertama ujung tuan ingwin naik berapa? Sero ingwin naik berapa pertama ujung buat malay. Ini buat jadi najasi bigere jangan jenuh kalau ayah cina cimi si buat orang guru ni ni apa lu tini. Sero kuma ni lima yang macam bidua coba. Sero ye dia waktu minyak jadi premier bigere lah. Pido dia guru ni ni dah najasi kuat lima mudi sini ni balik. Tiada ada kuku lah jenuh ha. Jauh lujurnya naik tuh macam jasi kebi macam jauh lujurnya ciuman yang mahabu lama ni di madi ciuman tu naik lujurnya meluai bulu jauh kalau biasa ni suruh ni guru ni ni apa lutihne kau malih mahu yang macam cebi dua kejawa ini buat mana biar biar urikan susah parih bulu bulu ni kele pegzam hari gua mana kebuat tu ke ti nale perlu panen dek pandi mobil jauh kau melayar orang ni tahu tu belum yuk pesi mana suri jauh ni dulu ni guru kau malih mahu yang macam cebi dua bulu town suri apa le suruh nampak ni guru ni guru dah sejana dia biasa naga LS jeli hari ni mama subuh. Masuk buat surat eh, tanah ni pula semasa ini kebare. Tu pandi bi kerja lewuni gua dah, asal mabih kerja lewuan ni. Iriya baru mak zaman isi mini kerja lura. LS jeli dia tu si kani biro paham mana miaji mutu kerja aku sumi tuha tu dulu le kesan ni aku imedan tu boleh cari biar. Jono ha jinu ha cintaran aku baru le tu baru beri gua jono ha cemiali mabe cira biar. Jono beri gua macam buat surat exam aga. Tapi mak kau di nara kau babi gua. Sabi dia ni kau mara kau babi. Tapi nak nama pilihan lagi kan? Mian bapa mana sebisa ini. Kau ni biar mian ni dini boleh macam roli gua dah. Ayah siapa, cina siapa, dah ada. Dah LS jadi dia pertama udang tu premier di Manchester United ni dua. Pertama udang tu debut buat cuma tu dua. Nainya sah dengan kita pilih dia yang gua kau mungkin barai. Kalau tinggal ni ingat mana yang buat lu ni kita ini mana gua kau mungkin pilih ni sini dia pilih bulu dia luto bunyi pilih bulu dia cijuan ni pilih bulu dia sura sura. Ni guru ni ni apa lu tinggal. Di cijuan yang ayah lama buat ni mana tapi ini nama mana. Lama ni mana cemerlang lalu mana. Tapi sejak dari lalu mana pilih dia ni baru tu urusan saja. D
ဒီကစားသမားကြီးကြီးပဲအသုံးပြုနေရလို့ရှိရင်တော့သူ့အနေနဲ့ကစားမားတွေကတန်ရာတွေပင်မန်းတာတွေအများကြီးပြဿနာတွေဖြစ်လာနေတယ်ဆိုတော့သူဘယ်လိုမျိုးအပြောင်းလဲလို့ပြီးအသုံးပြုသွားမလဲဆိုတာကျွန်တော်တို့ဒီဆောင်ကြီးကြားရမှာပါဆိုတော့ဒီနေ့ပွဲစဉ်ရပုံမှာတော့ညီကိုကြီးနေရလားအားရရလားရမတ်တုံးမရရှိကြတာကြောင့်ကြီးနေတယ်ဆိုပေမဲ့အမှန်တကယ်ခြေသွင်းကိုကြီးနေရလားဆိုတာတွေကိုကိုမလီမှာဝေယျမှတ်